ဆိုရင်အမသမီးတွေတယောက်တည်းဘောအခုချိန်မှာစိတ်သိမ့်ကိုလည်းအသက်ရှင်နေတဲ့အချိန်မှာအခုလိုမျိုးဒီမှာရှိနေတော့မှလည်းဘုရားရှင်တင်းကိုပြောရတယ်ကျွန်တော်ရှိမဲ့လို့ရတဲ့အတွက်အမလည်းရပါတာပါလေအလုံးစုံပြီးပြီးတော့ဆက်ရှင်ကိုဆုံးပါချင်းနဲ့လဲဆိုတာချင်းမျိုးကိုတခြားတော့ထောင်ပြီးတော့ခေါ်အားယူနေချင်ပါတယ်